အဲ့တိရဝန္ဒနာရှင်များကျွန်တော်ဖြေရပေးပါတော့ကျွန်တော်တို့မြန်မာနိုင်ငံကနိုင်နာပါတယ်ဗျခါသမားကြီးဝဲဆောက်ပါပြီဝဲဆောက်ပါပြီဘောင်းနေပြီဝဲလက်ပါဗျာတော့ကျွန်တော်တို့မြန်မာတော့တမတ်စတင်ရရှိပြီဗျဝမ်းလက်ပါဗျာကျွန်တော်ပေးလေတဲ့ line and share လေးလုပ်ပေးတာပါဗျာနော်အားပေးတာတော့ဝန္ဒနာရှင်ကြီးကျေးဇူးပါဗျာใช่ไม่ใช่แล้วมาแล้วมาไปมั้ยเนาะโอเคถ้าเราใช้ในเมียนมาบ้วยมากุมินมามาป่ายเราซ้ามาป่ายได้เฮ้หลูไปဆိုတော့วาทนาชินนี่กุมินเนาะဒီဘွဲมายောက်ရှိလာပြီเนาะแล้วมาไปဗျ1ละบอ1ละบอโอเคมิงลามาဗျดูเล็บပါပဲဗျดูเล็บပါดูเล็บซาบิก็เนาะตะลงแทบปอกเลยเปียเนาะดูเล็บပါโอเคเราอ้าไปได้มั้ยเนาะเราเมียนมาก็คณะธรรมမျိုးเล็บจ้องได้อ้าไปได้มั้ยโอ้3เล็บขึ้นตัวเปลี่ยนมีครับดูเล็บซาบิก็เนาะตะลงแทบปอกเปลี่ยนมีเนาะ3เล็บပါဒီนี่มาတော့ท้ายเนี่ยတော့จ่องเปี่ยวတော့หมูเปียเนาะจ่องมาชาไม่ตื้อတော့อูครับအော်ရပြီလက်3ပါရနော်လက်3ပါပဲဗျအဲ့ဒါနေဒါနေပါတော့ကျောင်းအောင်ပါဟုတ်ပါဘူးလက်3ပါလက်3ပါရပါဒီလိုဖတ်ပြန်ဘူးရကြောင်းချင်းကြီးပါကြီးမြန်ပါလေနော်ဒီပွဲရလက်ပါလိုလေတောင်းလက်ပါဗျာเนาะလက်ပါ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 ချင်မာ3လက်ပါရနော်3လက်ပါပဲဗျာနော်ဟုတ်ကဲ့ဟုတ်ကဲဟာလိုင်းလိုက်ရင်စကားမပြောပါနဲ့ကိုယ်အမက်ကအော်ပေးရမယ်လေကိုယ်တော့စကားပြောမှရမယ်ပဲနော်ဟိုလိုင်းလိုက်တော့စူညာအတမကြားချင်တော့တို့ကိုယ်ဘိုးဘွားရေးတာသွားလိုက်ပါလက်3ပါပဲနော်ကိုယ်အမှတ်လေးတော့ရေးပေးပြရစီနော်အမှတ်လေးကရေးပေးမှဝါလိုင်းမဝါဒနာရှင်တွေလည်းသိမှာပေါ့လက်3ပါနော်လက်3ပါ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 
ဟုတ်တယ်ညီလေးပဲလေအဲ့ဒါနော်ပိတ်ရအများကြီးကကျွန်တော်တို့လိုင်းကြီးနေပြတ်သားတဲ့အစီအမေတဲ့ပိတ်ရဝင်ကြည့်ပါဗျတရီလက်3ပါလက်3ပါယူလေးကစိတ်ရင်းထားညီအစ်စိတ်ဒီမှာမေးစီးလို့ဒီမှာမေးစီးလို့ဟုတ်လားလဲနေတာပါ
ောင်းပါ။နည်းနည်းပဲပါမယ်။ပါလဲ။ပါအကုန်လုံးပါလဲ။ပါတယ်။နည်းနည်းပဲပါ။လွတ်တယ်။ဟေးနော်။ရေးချင်တယ်လေ1-3ပါမနော်ကျွန်တော်တို့ကျောင်းသားရဲ့ကံကြောတော့ဝေးသွားခဲ့တဲ့အတွက်ခံရတော့တမတ်စတင်ရရှိသွားပြီဗျ1-3အဲတကယ်မဖြစ်နိုင်ပါဘူးမဖြစ်နိုင်တဲ့စကားကိုပြောတာပါဆက်ပြောပြောပါနဲ့မဆောက်ဆိုတော့နည်းမျောတော့ဆောက်ကြည့်ရတို့ကလုံးဟုတ်တယ်ချိုးလဲပါ3-1ဗျဟုတ်ပါတယ်မှန်ပါတယ်ဗျနော်ကျွန်တော်ဟိုဘက်ကအင်းဂျွန်းနဲ့နှစ်ယောက်ကတော့ထိုင်းပါဒီဘက်အိမ်အစိမ်းနဲ့ဘောင်းမီအနေနဲ့ဝစ်စင်လာတာတော့ကျွန်တော်တို့မြန်မာနိုင်ငံကတော့မျိုးလေးကြောင်းလိုက်ပါဗျ။ဆိုင်ကျလာ။မင်းဆိုင်ကျလာ။ဟေး။ဘောင်းမီကလည်း။ဘောင်းမီကလည်းနော်။ဒီလေးစာပကဒေါက်တာတလုံးထပ်ပေါက်ပြန်ပြီဗျ။โอ้ว้ามาครับเราชิชิน้องจิชูอาเปียวันซาชินโอเคเชิญสิอารมณ์เชิญสิครับเนาะกูไลน์จีอ่ะบาမျိုးซ้ํามาไม่ออกหรอกเนาะกูไลน์จีอ่ะเราซิงค์กันน่ะใส่เลยครับโอเคป่ะเราโฟนก็โอโปครับเนาะซิงค์ก็เราสุบเลยป่ะซิงค์ก็เราเทนีโดกัดป่ะโอเคป่ะครับไม่จุละครับโอเคจุเจ้ามาครับโอเคจุนี่เราจุอ้าไม่ใช่หรอโอ้ว่ามาเปล่าโอเคเนาะโอ้ว่ามาโมเลซ่าไปแล้วดาวช็อตลงๆเลยเปล่าเนาะ1-4ว่ะครับโอเคဒီဘွဲတွေကတော့ကျွန်တော်တို့တက်ချင်းတွေကတော့ကုသလုံးပဲဗျာเนาะကျွန်တော်တို့စပစ်အားကြီးရမဲ့ဘွဲတွေပါဗျာโอเค1-4 โอเคမင်္ဂလာပါเนาะအလုံးပဲအဓိကတော့စပစ်အားပါဗျာเนาะအေးညီလေးဘယ်လေးသိရเนาะညီလေးကိုဝေးတယ်ဝေးတယ်ဦးပေါ်ပါဦးပေါ်ပါဗျာเนาะကျွန်တော်တို့ထိုင်းရဲ့စပစ်ကတော့တလုံးပေါက်သွားပြီဗျာဦးပေါ်လာအောင်เนาะအဓိကအဓိရဲ့မိုးနေ့ကမနေ့ကရှိပါဘူးဘယ်လိုပါကြည့်ရလဲမာရာချင်းလည်းဘာလို့တင်ပြလာကြတော့เนาะအခုတော့ကျွန်တော်မလာတာပါ2-4ပါဗျာဒီမှာရှိတဲ့ကစားသမားကြီးအများကြီးပဲเนาะ42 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 42ကျွန်တော် iPhone เนาะတရားထွင်ဝင်ပါပါတဟန်တော့ထွင်ဝင်ပါ iPhone တဟန်အဲ့တော့ 100 တော့တဟန်တော့ဖြစ်တယ်ဟောသူကနော်တို့ထိုင်းရတော့တမတ်စတင်ခက်ရရှိတော့ပြန်ပြီဗျ3-4ပါဗျโอเคอารมณ์ว่า5k มิงลาวะเนาะแต่แค่ไอ้โหลแล้วไม่รู้ป่ะเนาะบาโลไทเนี่ยสกะเปียนที่ตัวสกะเปียนคอนลาเนี่ยเจ้าเสียก็ไม่เน้นนะแล้วมาอีกมาเลยสกะเปียนเนี่ยอยู่ได้ใช่ป่ะเนาะคือคือว่าส่วนอย่างลงป่ะคือไทเนี่ยก็ตะเกียจ้วมมาเลยครับโอเคป่ะคุณนี่ซอเจซุป่ะเนาะกูแอคคอมเมนต์เลยจ่ายได้ล่ะเฉยๆไล่ไปไทเนี่ยไล่ไปสกะเปียนโคตรโอ้ตรีอ่ะไม่เข้าป่าวเปียเนาะตาเจ้าเนี่ยลงอาการเนี่ยเจ้าหวยราป่ะเปียขึ้นไหนมาเนาะนิซันแลหวยไปป่าวอปวายแลหวยไปป่าวเจ้าล่ะกุฎยาสะเนี่ยเปียอารมณ์เมยยะถาปลิตัยเนาะตะเกหวยไปท่าล่ะป่ะลูก3-4ป่ะเปียไม่เข้าป่าวเปียดาก็ไทมาไม่รู้เปียเนาะเจ้าเราမြန်မာနိုင်ငံมากะซาเนี่ยป่ะမှန်ပါတယ်กุฎดาวโบรอติสะทุ่งซีซั่นชิงวินมาเปียเนาะจับผ่านักกองป่ะ3-4ซาเบ้ไปโกมาแล้วนะเออญูลีซาเบ้โทรมาဖြစ်ပါလေကြာเนาะဒီနေ့လေးပေါ်လာကျွန်တော်မြန်မာနိုင်ငံဆိုကျွန်တော်တို့ရဲ့အကြီးမားဆုံးအောင်ပွဲပါเนาะဒီတိုင်းမှာတက်ဝဲมาတော့
5 3 ဘာမှာတော့ကိုမြန်မာလိုရေတော့9မှတ်3မှတ်ပါဗျာနော်ကျွန်တော်ရေပေးနေပါတယ်ဟုတ်ကဲ့ပါဟုတ်ပါတယ်သူတွေကဲဝယ်ပေးတာပါနော်ကျွန်တော်တို့ကဗက်တီတွေပါမှာတော့5 3ပါဗျာမလောက်ကျင်လို့ကိုဒီမှာလက်ရှိပါဗျာไปเดี๋ยวฮาร์โดฮาร์โดฮาร์โดไปไปไป3 5ป่ะ3 5ป่ะครับตรงนี้กว่าจะเราเมียนมาไอ้นายมาป่ะครับเนาะกูเยอะเลยเนาะกูยังนอกดิเอาป่ะกูเชียร์เนี่ยตลอดเยอะ5ป่ะเออไอ้โฟมตันนี่ถั่วละป่ะครับเนาะยังโอ้ไปมาเนาะตรุโลโอเคมากองมิซุยเนาะเดี๋ยวจะเจอได้ทุกที่ไปเลยนะเนาะเนาะไปครับไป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 โอเคครับโอเคครับไอ้วันเนี่ยเราเมียนมาไปเนาะจ้างได้ป่ะเนาะประมาณโกโอเคครับประมาณโกอ่ะโนเล่ขึ้นไปเลยนะโอเคครับก็เจอเราก็บ่ามาน้ําไม่ได้อยู่อ่ะเนาะだใบแม้เราดาไลน์วอลวาซานาชินเนี่ยเราก็เปลี่ยวชิมุไปดาเนาะเราน้ํามาတော့เราတို့พี่โซတို့พี่ทูတို့ရှိสัมภะสัมภะป่ะดาก็อู้ดาပြောเนี่ยတော့พี่โซป่ะสัมภะครับสัมภะတော့3ห่าเลยพี่มามีอยู่ติมาพี่โซด้วยเล็งซองซันเลยโอเคป่ะ3เลย5တော့5เลยกู5มาเองเนาะเจ๊ดีมาป่ะเอาเราท้ายโลสิแกเนี่ยมาเนาะท้ายมา10นิดโอ้โหก็ตาวเนี่ยมาชื่ออ่ะครับเปียเปียซ่าไปเลยเนาะซ่าไปแล้วก็တော့4 5ပါဗျာကျွန်တော်မြန်မာကတော့တမတ်အตาเนี่ยဥဆောင်နေဗျာเนาะโอเคကျွန်တော်ပြည်လူလေးလိုင်းရန်ချယ်ပြီးလုပ်ပြပါเนาะအားပေးတဲ့ဝန္ဒနာရှင်တယောက်ရှိစီတော့ကျေးဇူးပါဗျာเอ้ย5แม่ง5แม่งโหเนี่ย5แม่ง5แม่งโหท้าတော့50ฉิบပါเลยเนาะ5แม่ง50เนาะตรุท้ายก็တော့ညီမဘက်ကလိုချင်မှုဖုံးဆက်လို့ရပါတယ်ตรุညီမဘက်ကစိတ်ဝင်စားသူများဖုံးဆက်လာပေးပါท้ายแม่งก็တော့ level 50ပါတယ်เนาะ50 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 50
ใช่มาใช่ฮะโอ้มาดิโอ้ท้ายพอมาเนาะยูเลียเนาะตุกุนะตีมิยะตุกุนะอป่ายไต่ท่าละกองชิงอ่ะอเมมะยะอูเปียเนาะเราทายอ่ะเนาะปานะซอเนี่ยเว้ยเสร็จပြီးတော့ကျေးဥတော်ရဲ့ကံကျန်းနဲ့ပဲကျွန်တော်တို့တမတ်ထက်ရသွားပြီဗျအလုံးမအမှတ်ကတော့အမှတ်တူ fight ပေါ်ပါ fight ပေါ်ကိုကြီးရတော့ level ပဲနော်လိုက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 ်စေစေရိုးလေဟာไอ้บันบันนี่โอ้โหไปเอาว่ะแล้วก็ไฟออฟอ่ะเปียคุณโนนายใช้แบบขึ้นแล้วแหละเนี่ยดูแล้วก็เลยอ่ะเรียกจับมาดูนี่ต้องจับมาได้มั้ยเนี่ยมันจะจับเนาะแล้วเนี่ยเดี๋ยวเราเดี๋ยวอยากจะจ้างเลยไฟออฟป่ะไม่ช่วยเราดิขึ้นไหนมั้ยเนาะโอ้โหคนเสียไปแล้วกระโดดปอกเลยเนาะไม่ช่วยไปมาကျွန်တော်မျိုးလေးရဲ့စာပကတော့တလုံးထပ်ပေါက်သွားပြန်ပြီမဲ့နော်ဆစ်ဖိုက်ပါဒီနေ့မှာတော့မျိုးလေးရဲ့စာပကတော့ထိုင်းတွေပေါက်နေမဲ့နော်ဆစ်ဖိုက်ပါဆစ်ဖိုက်ပါဗျအေးဖိုက်ပြီးသွားကြပြီကแกမျိုးလေးရဲ့စားဘက်ကတော့တလုံးထက်ပေါက်ပြန်ပြီဗျနော်ဂျာကြီးတလုံးပေါက်သွားပြန်ပြီဗျအမကတော့7 5ပါ7 5ပါပါနော်တို့မျိုးလေးကြောင်းထဲမှာတော့နှမတာနဲ့ဥဆောင်နေဗျအဲမျိုးလေးရဲ့စားဘက်ကတော့တကယ်တောင်းနေစားဘက်တွေနဲ့ဟိုးအော်နော်ကောင်းလို့ညီပါမျိုးအစ်စ်အစ်စ်အစ်စ်ကိုယ်ကမမမရေးပါနော်ဖုန်းဆက်လာပေးပါ57ပါ57ပါဗျ57ပါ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 
အလောကအလုံးမဲ့ဖိုက်ဖိုက်ဆယ်ပေးကင်းမင်္ဂလာပါနော်ကြီးကျူတဲ့အားပေးတဲ့ဝန်ထမ်းတွေပျောက်ချင်းစီတာကျေးဇူးပါဗျအေးလမ်းအရှိအသေးလေးပေးကွန်မန့်ရေးပြီးပျောက်ချင်းစီတာကျေးဇူးတင်ပါမယ်နော်ဟုတ်ပါတယ်ကိုစီကကိုစီလိုပဲဗျအေးအိုးမိုင်ဂါဒ်မျိုးလေးရဲ့ချောင်းတဲ့ကတော့သူသားမှုကတော့အရာထင်ပြီလားဖန်ချင်းနဲ့ကြောင်းတဲ့ဟောပါဘူးနော်ဒီကဖန်ချင်းနဲ့ကျွန်တော်တို့စားပေးပါမယ်ဟုတ်တယ်ဆောင်ရတော့ပြောရမရှိအောင်ကောင်းလို့ပါလေ။အော်လိုရဲ့ဆောင်ရတဲ့ကတော့ဝေဝေဝေလို့မနာပြီးဆောင်ရတဲ့ကတော့မသိသေးဘူးဆောင်ရခိုင်တော့ဟုတ်တယ်ကို level 50ဆောင်ရကို level 50ကိုမလိုတော့တယ်နဲ့အခုရဲဘလောက်ယူမလဲကို57ပါဗျာဟောရေးနေကိုရဖို့မဆိုင်ဘူးနော်ကို57ပါရဲကိုရမလို့ပြနေကိုကျွန်တော်ဖုန်းရဖုန်းနဲ့ဆက်ပြီးနော်ကိုဟုတ်ပါဘူးနောက်တော့တိုင်ထိပါပါလေနော်ဖိုက်တာ7ဖိုက်ပါ7ဖိုက်ပါပဲနော်7ဖိုက်ပါပဲဗျအခုမောပဲဗျအခုလိုင်းရထစ်နေတဲ့အခါမျိုးကြပြန်ထုတ်ပြီးပြန်ကြည့်ပြပါဗျာနော်ဟုတ်ကဲ့ဝါဇနာချင်းများကျွန်တော်တို့လိုင်းမကောင်းတဲ့အခါမျိုးကြတော့နားလည်ပေးပါဗျာโอเคป่ะเฮ้ยไฟขึ้นเลยนะเนาะเนาะไอ้ไฟขึ้นก็อีกแล้วเนาะโยนี่ไอ้ซาบิก็တော့เนาะตะลงทับปอกต้อแยมีเปียไอ้ไฟป่ะไอ้ไฟป่ะไอ้ไฟป่ะเนาะไอ้ไฟป่ะเนาะคุณโนเป็นมาที่เราบังตาชินนะเป็นมาเพื่อจะมาให้ตรงด้วยนายอ่ะชื่ออะไรป่ะเนาะကျွန်တော်တို့၃မဲ့အတန်းနဲ့ဥဆောင်နေပါလေရှိပွဲရတော့ကိုစီဝင်းလောကမရသေးဘူးเนาะသူတို့ခေါ်တဲ့အချိန်မှာအမှတ်တမှတ်၄မဲ့၅မဲ့မှာတော့ပေးတယ်ဗျာเนาะ level 350တောင်เนาะအခုချိန်မရသေးဘူးเนาะလူကြီးနဲ့လူတွေကဘူးတူလွှဲလာလို့ရပါတယ်အားလုံးကြောင်းနေပါတယ်เนาะကိုလေးလေးတို့ကလည်းဒီလိုကမ်းနေကြတော့၅တောင်းပါလေเนาะဘယ်လိုလဲပြရမလားဒီစီဝင်ရဲ့နားဘယ်နဲ့ချိန်တောင်းလဲကျွန်တော်မသိဘူးဗျအားတက်စီနော်တကယ်ကဲဘယ်လိုလဲမ A5 ပါငါတော့ A5 ပါဗျ A5 ဒီလိုကြောက်ရတာကမင်းလေးတွေကဟုတ်တယ်ကိုဖုန်းလိုက် A5 ပါဖုန်းဆက်လာပါနော်အေးပါไปๆๆๆไปๆไปๆโอเคป่ะกูเจื้อๆป่ะเนาะเราควยเนี่ยတော့โอเคไลน์แชร์เลยลงไปได้อโกเมียเตะไปได้อโกเมียคอมเมนต์ยีได้วาทนาชินเมียอารมณ์เจื้อๆป่ะเปียเที่ยวชินดีโอเคป่ะเนาะแต่เนี่ยซาเปียเราตรุวินิจฉัยเนี่ยป้ายกูไม่ชินอ่ะเนาะပါပဲဗျ။ဟုတ်ကဲ့ပါ။ကျေးဇူးပါပဲเนาะဒီပွဲတော့တကယ်ပဲ။ဒီပွဲကတော့ပွဲကြီးပွဲကောင်းပါပဲဗျ။အေးဖိုက်ပါ။ကိုမဆဲနဲ့เนาะကိုဘာလို့ဆဲတာလဲ။အော်ကောင်းတယ်ဗျ။ဖိုက်အေးပါဗျာ။ဖိုက်အေးပါဗျာ။ဒီနေ့တိုင်းနေမှာเนาะထိုင်အောင်အပေးပါဗျာ။ဟုတ်ကဲ့ပါကိုရေးကြီး။ဟုတ်ကဲ့ပြောပါဗျာ။အပေးပါဗျာ။ဟုတ်ကဲ့ပါကျွန်တော်ရတဲ့အောင်ပါ။ဖိုက်အေးပါ။ဆရာကကိုအေးဖိုက်ဖိုက်အေးဖြစ်သွားပြီ။အဲ့အရန်ကွာပါဟုတ်။ဟုတ်ကဲ့ကို။ဘယ်လိုလဲ။ဒါပြချိန်မှာ8ဖက်ပါလားနော်။ဟုတ်ပါပြီ။ဘယ်လိုလဲ။
မလို့တော့ကိုကိုဘလာယူမယ်ရရင်ဘလာယူမယ်ဟောဒီအဲ့ကွာနေတဲ့ကိုကိုမကြီးငါရဲ့နော်ကိုလောင်းနေလို့ငွေကျိုးပေးတယ်ကွာဟုတ်တယ်နော်ကျွန်တော်ပြောတယ်ကိုကောင်းပါဒီနေဘက်တည်းကိုငွေကျိုးပေးတယ်ကွာကိုရတဲ့ချိန်ကျတော့ပြန်လို့ကိုကိုဟာကိုမြင်ပြီးကိုကျတော့ပြန်လို့အဆင်ပြေလာကိုစားပြီးချိန်မှာ5 minute ပဲလို့ကိုကိုဘာနဲ့ဆင်ပြေလာအမြင်ပြန်ချိန်လာတယ်ကွာအဲရတယ်ကိုဟိုဟာဖြစ်တော့လိုက်လွှဲပြီးညင်းဆက်ရပို့တော့ကျွန်တော်ရတဲ့ချိန်ကိုကိုတိုင်းမှာစားလို့လိုက်ဟုတ်တယ်ကျွန်တော်ကျွန်တော်ပြန်ဖို့ကိုကျွန်တော်ပြန်လွှဲပြလိုက်မယ်ကိုလာအဆင်ပြေလာကိုโอเคပါကိုနော်ဟုတ်တယ်ကိုဒီတော့ရင်းရအောင်ကိုဟုတ်ပါဘူးဘိုးပါတယ်ကနော်ကုမေတသိန်းဝဲဆူရှာတယ်ဗျနော်အဲ့ဒါလုံးကြီးခဏပြလာပါဘူးဘယ်လိုကြီးကြလဲဘာလဲဟုတ်ပါကဲဘယ်သူကတာဝန်ယူပါဦးတဲ့အဲ့ဒါတသိန်းဝဲဆူတော်မွေအားတသိန်းဝဲပါနော်ကော်တူကိုဆူချင်းမြလာပြီပါနော်ဒီလိုတောင်းရလို့ရတယ်ငလေးပေါ်စီနေတာပါနော်ဒီလိုစကြလာပါအသိစကြလာပါဒါမဲ့ပတ်စမရသေးပါဘူးနော်အဲ့ဒါနဲ့အေးချလာတာပါဒီလိုကိုတို့ဘိုင်းအောက်ခွေးနဲ့လွှဲပြီးမှဖြစ်ပါတယ်ဟုတ်တယ်ကိုမင်းမေကိုရေးသူကတော့စားတာပါနော်တကယ်စူးချတာပါဒီလိုနော်အလုံးမဲဘိုင်းမောကအပေးရတဲ့ဝါသနာရှိရင်ဒီကိုမင်းမေနော်စူးချရတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျစမ A7 ပါလား A7 ပါ A7 ပါ A7 ပါဘာကလူလေးစားပြီးတော့ကျောင်းထဲကျောင်းထဲမှာပြေးရအောင်ဟုတ်ပါရဲ့နော်ထိုင်းစားပြီးတော့ဒီမှာတော့ပေါ့မရှိဘူးကျောင်းထဲစားခုနော်ကျောင်းထဲစားပြီးနော်ပေါ့မနေပေါ့မနေစားပြီးလေးရစစ်အိတ်ပါကျူရ
làm đi. Ê, ê, đi được. Dung làm, Dung nhạc theo, Dung này. โอ้จ้าโคดูเนาะใช่โคดูเนาะชื่อเลยเนาะเนี่ยอย่าได้เนาะแล้วโคดูด้วยเลยวันตาเสียบ่เนี่ยก็ปีนี่มันบ่ตองเนาะโคดูเสียเสียบ่เนาะ เอ้ยบ่เด้อเอาเลยเนาะกูจะเข้าแทนบ่เด้ออ่ะจิตตะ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 
ပါ
ောင်းတို့ကနေဆိုင်ငယ်ခိုးရလို့လိုက်ဖမ်းကြတာပါနော်ဆိုင်ငယ်ခိုးရအဲ့တော့ဘာလဲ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 ဝိတ်တာပါဒီမှာမောင်ဖြစ်ပါလေဘောတွေဘောတွေမပနာလေဘောတွေစစ်နာငါကတည်းကကျွန်တော်ကျွန်တော်ရှိရတော့အဲ့တော့ပူပူကြီးပါနော်ဘောတွေတက်ပြီးပြီလေကျွန်တော်ပွဲရခဏရက်ဆိုင်နိုင်မှာနော်နားလည်ပြီးပါဗျာဟုတ်ကဲ့မရဘူးရတယ်တွားနေလေဟုတ်ဒီမှာမတော်ဘူးဟုတ်ဆက်ပြီးတော့ရမလားတွားနေတယ်ကြံတွားနေတယ်ကီလိုဟဲ့ဆောင်းဟယ်လိုရပြီတဲ့ခုနလိုင်းကြပါလားဟာလာရလာဘယ်မေးတော့ဆိုင်လက်စစ်ပါလေပါနော်မစစ်တဲ့ပါစစ်နဲ့ပါဗျာအဲ့တော့ပြမမဟုတ်ဘူးကထားရခေါ်ရှောင်းခိုးခေါ်လာဟုတ်ကဲ့ပါဟုတ်ကဲ့ပါဘယ်ခိုးရမလဲအဲ့တခိုးကမိနော်တေးမာလို့ဒီမှာလဲလို့မဟုတ်လက်ခိုင်းပါလို့ရတယ်ဒါသမိုင်းကဒီကလည်းစားလက်ချိုးရတယ်လားလားဖတ်စိတ်လို့ပြစ်စစ်ပါလားလောမန်စစ်ပြပါလားလောမန်စစ်ပါမယ်နော်မျိုးလေးရဲ့စာပြကတော့လုံးထက်ပေါက်သွားပြန်ပြီဗျ11စစ်ပါဟဲ့ကျွန်တော်ဒီတပွဲလာကျွန်တော်မြန်မာနေနိုင်ရမယ်ဆိုရင်တော့ကျွန်တော်တို့အောင်ပွဲကိုပြောပါမယ်ကျွန်တော်အောင်ပွဲရဲ့ခံစားရမှာဖြစ်ပါတယ်ကျွန်တော်တို့လေ11စစ်ဂျိုင်းကိုပြန်ကြောက်မှာဝေးပါကျွန်တော်ရှောင်းကျွန်တော်စစ်11မှာ11မှာဗျဟိုင်းမြန်မာစက္ကန့်ပါမြန်မာစက္ကန့်မှာခဲတော့6မိနစ်ဆက်လက်ပြီးတော့ခတ်နေကြနော်စစ်11ပါဗျာ11စစ်ပါဗျာနော်11စစ်ပါဗျာနော်
ကဲပါအားလုံးက5 by 7 game မင်္ဂလာပါနော်ဟုတ်ကဲ့ကျွန်တော်မြန်မာတော့အားပေးရမယ်ပဲနော်မြန်မာပဲဟုတ်ကဲ့ပါမြန်မာဟုတ်တော့ဆိုင်ကတော့၄၅၆၀တော့ရှိတယ်။ဟမ်တောက်လို့80တော့ရှိတယ်။အင်းကဘယ်လိုလူပဲ။အင်းကဘယ်လိုလေးတော့မှာ။ဆိုင်ကတော့ဆိုင်ကကိုရလူကတခေါက်ကတော့ပါရနော်။တော့တခေါက်ကလည်းအကောင်းကြိုက်တယ်ဗျာနော်။တခေါက်ကလည်းဆိုင်ကတော့ဇက်တော်မှာခူးတယ်ဗျာ။တခေါက်ကလည်းအကောင်းကြိုက်တယ်ဗျာနော်။ဆိုင်ကတော့ဆိုင်ကခူးတော့ရိုးပဲမခူးဗျာ။တို့ဆိုင်ကဇက်တော်တော့ခူးတယ်။ဝမ်းပါဗျာနော်။ဆက်တောင်းနဲ့ဆိုင်ကနေတော့တခုကလည်းအကောင်းကြိုက်နေတယ်။ဘောင်းမိုင်းနော်ဆောင်းနေ။ဟုတ်တယ်။ဆက်တောင်း80လောက်ရှိတယ်ပေါ့။ဟမ်မရှိဘူး။ဇက်တောင်းနဲ့ဘင်းကြီးဘင်းကြီးကိုတခုကလည်းမိုက်တော့မိုက်။ဘင်းကြီးကိုလည်းချမ်းသာတဲ့ဟာတော့ပေါ့။စီးရတာကတော့ခိုးမှာလေ။ချမ်းသာတဲ့ဟာပဲပေါ့။ဒီဥပဒေသူများပြောကြတာနော်ကျွန်တော်တခြားမမြင်အောင်ပဲခိုင်ခိုင်ပြီးနေတော့ပြီးနေဘုခါပါစစ်လဲပဲမောစစ်လဲပဲမှာဗျနော်ဟောကတခိုးတော့မိပါပါပြီတဲ့တခိုးကတော့အသားနဲ့နဲ့မဲတယ်နော်ခိုင်ခိုင်စစ်လဲပဲမှာနော်ဟုတ်ကဲ့ပါကိုမင်းအောင်ရေနော်စစ်လဲပဲမှာအားလုံးပဲကျွန်တော်တို့တိုင်ပွဲခြေပွဲလေးကိုပဲဘူးဆိုက်ရပါနော်အားလုံးပဲအားလုံးဆိုက်ပေးကြပါ7 11ပါဗျာနော်ဟုတ်ပါတယ်နော်ဇက်တော်ကျွန်တော်တို့ဘလတ်ဆိုရင်ကျွန်တော်တို့80 90လောက်ရှိရဗျကျွန်တော်လာစင်နေဆိုတော့သိန်း100 200ကျော်ဗျနော်ဟုတ်ပါဘူးအေးငွေသားမရှိသေးတယ်100ဆိုကျွန်တော်တို့ဘွားမှာအိမ်မဲတော့မှတ်ဘူးပါဘူးဗျကျွန်တော်ပွဲပြီးချားလိုက်ပါမယ်ကျွန်တော်ကငွေသားမရှိဘူးဟုတ်ချက်ပေါက်သွားပြီဗျာမင်းကငွေသားရှိလားဗျခုလုံးအေး11မှာ2000ခန့်ပါလားဘယ်လိုလဲသူချမလို့လဲမရှိဘူးတိုင်းတိုင်းရေးရမယ်လေဘာမှလည်းနှစ်သိန်းမရှိဘူးဒီမှာရှိတယ်ပေါ်ပေးလိုက်ကွာပေါ်ပေးလိုက်ပြီးမှကီဘီတွဲပေးလိုက်ဟုတ်ပါတယ်နော်ကျွန်တော်ထိုင်းကျွန်တော်တခေါက်ရတယ်တထည့်ပြခွေးပြကိုခိုးတာပဲနော်ဟုတ်ပြီခဏလေးတော့ကျွန်တော်ဆူချပေးမယ်နော်ခဏလေးပါပတ်စံရှာလို့လို့လို့လာစားတော့လို့လေကျက်ကိုကိုးလာတယ်နော်အဲ့ဘောကိုရေးနေတယ်ဟိုးဘာသာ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 ဘာကျွန်တော်တပည့်မဟုတ်ပါဘူးကျွန်တော်ဆရာပါဘာသာရေးတက်ပါဗျာline ချင်းနေပြန်ထွက်ပြီးပြန်ကြည့်ပြပါနော်ဟုတ်ကဲ့အားလုံးကျေးဇူးပါဗျအားပေးရပါတယ်နာချင်းလေးကျွန်တော်မျိုးလေးကျောင်းတဲ့ကိုကိုပြရဆိုမှသူ့တော်ငွေ
မလေးရှားကိုဆွချလိုက်တယ်သူတော့ဆွချပါတယ်နော်တော့မှလည်းဒီလိုပဲမပြောလိုက်ချင်ပါရဲ့အဲ့ဒီတော့တည်းဆွချပါပြီဗျာလာလာအောင်လက်ကျွဲပါမယ်နော်တို့ထိုင်ရတော့7မျိုးလေးကြောတိုင်းကတော့12မှတ်ပါဗျအဲ့လာဝတ်ဘိုင်ဘိုင်ကိုကြီးလုံးလုံးနေနည်းနည်းလုံးနေ12မှတ်ပါ sorry sorry let me stop အဲလိုက်သမားရဲ့တော့ပါနှစ်တိုင်းမပြီးတော့လိုက်ဆုံးနေရတာကျွန်တော်တို့7မှတ်12မှတ်ပါနော်ကျွန်တော်တို့ထိုင်စားပြပါဗျလက်ကျွဲပါလက်ကျွဲပါဗျအဲ့မှာဘာလဲလက်ကျွဲလားโอเคပါကိုကျေးဇူးပါเนาะအားပေးတဲ့ဝါသနာရှင်တယောက်ရှင်းနေတာအားလုံးကိုကျေးဇူးတင်ပါတယ်ဗျာလာပါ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 လာထပ်ပေါက်သွားပြန်ပြီပဲနော်လာလာဟုတ်လက်ပါဟုတ်လက်ပါဗျဟုတ်လက်ပါပါပါတော့ဒီလေးစားပကတော့တောက်ချောက်ကိုအမှတ်ရနေဖြစ်ပါလေဗျာဟိုလေဒီအရောနောက်ဆုံးစားပကတော့ခိုင်းတဲ့တဲ့မောင်လေးကုန်ပါကြီးရလို့ဒီလေးစားပနေသုံးတော့လာတာစောင့်ကြံ့မယ်နော်ဆက်ပါမျိုးလေးစားပပါဘုခါဘိုင်းแล้วปล่อยมาแล้วเนาะจะปล่อยซะดิแล้วมันก็เต็มขึ้นไปแล้วเนาะจะมาไลฟ์ก็มาแล้วเอ๊ะจะ2กว่าลงไหนหมดแล้วมินิป้ายน่ะโลว่าแล้วดิแล้วปล่อยเข้าไปดิဟုတ်ပါတယ်เนาะကျွန်တော်ထိုင်းရတော့ကြောင်ပြောက်တာမဟုတ်ဘူးဗျထိုင်းရကြောင်ရှာမှုတွေ့လို့ဖြစ်နေတယ်လေဘဲပွိုက်မှာသူတို့ရိုးလေးကြောင်တဲ့ကတော့14မှတ်ထိုင်းရလာရေးတယ်ဗျကျွန်တော်လည်းမတက်ဘူးဗျထိုင်းရကစားသမားတွေကတော့17မှတ်ပါတော့ဘတ်ပနာနေမှာသူ့ရဲ့မရင်လည်းလို့ဆိုဘူးအော်ငါလည်းလောင်းထားတာပါတဲ့ကုံသွားပြန်ပြီဟုတ်ကဲ့ပါဗျနောက်ရရေးတယ်ဗျငါ3လုံးနဲ့ငန်းပေးပါလေเนาะညနေထိုးပါထိုင်းပြိတ္တရီတရောမှာအများကြီးရှိပါလေနော်ဟာဖိုင်ဖိုင်ဖိုင်ဒီဘယ်ပွိုင်မှာလဲနော်ဆက်ပါပါအဲကျွန်တော်တို့မြန်မာပြည်နိုင်မို့လို့ဒီနေ့ပိုင်မယ်လို့ပါလို့လေဝိုက်โอเคပါကျေးဇူးပါမယ်နော်11ပွိုင်ပါโอเค11ပွိုင်မှာ11ပွိုင်ပါလေနော်แกไฟ11มาเราเราမျိုးလေးစပိတ်ပြန်ရပြီဗျကျွန်တော်တို့မျိုးလေးစပိတ်နဲ့ပဲအဆုံးတက်မလားအထိုင်းနေတဲ့ရေးနေရေးငါချိန်ပါလေပါရုပ်ဟုတ်တယ်ကျေးတယ်ပေါ့နော်ဟုတ်ခဘိုင်ဟုတ်ခဘိုင်ဘာပွင့်မှာဝမ်း11ပွိုင်ပါဗျ။အဲ့ကျွန်တော်ထိုင်းရီကွန်မန့်နေရေးနေเนาะကျွန်တော်မဖတ်တတ်ဘူးဗျ။ပွိုင်ပါဗျ။ဟိုမှာကိုမင်းခေါ်လာ။ရိုးလေးဒီမှာဘယ်ဘက်ကဟိုဘက်ချမ်းပါနော်။ဒါ12ပွိုင်ဖြစ်သွားပြီနော်။12ပွိုင်။ဒါမှအားပေးတဲ့ကိုကျေးဇူးပါဗျာနော်။
စိတ်အေးထားတဲ့တားလေးမင်းစိတ်အေးထားတဲ့ဆောင်းဆောင်းတို့ငါတို့ဆော့ကြမယ်တဲ့သူငါသိရအဲ့လောက်တော့နားလေဟုတ်ကဲ့ကျွန်တော်ထိုင်းကလာလာမှာတော့ပြောနေပြီနော်ပြောလားအဲ့လိုမပါဘူးငါစမဆောင်းပောက်ဦးလဲမင်းစမပောက်ပြီငါတို့အမှတ်တွေပြေးလိုက်တာမလဲဦးဆောင်းပြေးပြေးလဲဒီလိုပါဦးပြေးပါတဲ့အစ်စောပါလေဝဲပါတယ်ဝိုက်ကွဲပါတော့ပြေပါ။ဟုတ်ကဲ့ပြေပါရ။ဘူးကြီးပါတဲ့။တော့လည်းလာပါလို့ပြောတော့။ဟုတ်ကဲ့။ဟုတ်ကဲ့ခိုင်းနေခိုင်းရအောင်လိုက်နေမှာနော်။လိုက်ကြပါတော့ white ပြောရအောင်နော်။ white ပြောရအောင်။ဟုတ်ကဲ့ဟုတ်ကဲ့။ white ပြောရအောင်ပြောလိုက်ပါ။တတိပရိုရေးထား။ဘူးခပိုင်ဒူးနဲ့ကောအခုဟောရောရှိပြေးတာဒူးနဲ့မိပါလားဒူးနဲ့ခဏလေးဟောခဏရှိခဏခဏတော့ဘုရားရှင်မတွေ့ဘာရှင်ပြေးတာဘုရှင်ပြေးတာမဒူးတော့ကြာဟုတ်တယ်ဟုတ်တယ်ဘာသာပြန်ကျွန်တော်တို့ကတိပုံရေထားတွေ့ပွဲမှာဗျာကျွန်တော်တို့ကျေဦးတော့စားပြပါဘတ်လို့ဘတ်လို့လားမသိဘူးလားဘာကောင်လို့ဟေးချောင်းပါလားပွင့်ပြပါရနော်ပွင့်ပြပါဗျာโอเคပါချေးစုပါဗျာเนาะအားပေးတဲ့ဝန်ထမ်းချင်းတယောက်ချင်းစီတောင်ချေးစုပါဗျာအားလုံးပဲဝိုင်းတူပါเนาะတမတ်လေးကိုပဲကြည့်နေရဗျာโอเคပါဆုံးမပြောပါဘူးကောင်မလေးနဲ့ပြောရပါဝိုင်းတွဲပါဗျာလာပါလာပါတွဲပွိုင်းပါဟုတ်တယ်ကိုလာတွဲပွိုင်းပါပဲဗျာเนาะတူပွိုင်းပါတော့ဘယ်လိုစားပြပါ။အော်ပါနော်။ဝိုင်းဝဲပါလား။ဝိုင်းဝဲပါလား။ဟုတ်ပါတော့တကယ်ရင်ခုန်နေအခန်းရောက်နေပြ။ကျွန်တော်တို့ဒီခန်းဆိုရင်တော့ဒီစားဦးရှိရာအဖြစ်ရရင်တော့မတော်တော့ရင်ခုန်ဖို့ပေါ့မှာမဟုတ်ဘူးနော်။ကျွန်တော်မြန်မာဆလေးမဲကျွန်တော်ထိုင်းကတော့ဆက်နေမှာပါနော်။အဲဒီလိုလိုလေးစားပြရတော့ပေါ့ဝိုင်းတော့ကျွန်တော်တို့မြန်မာတွေအောင်ပွဲဖြစ်ပါလေ။ဆုံးတလုံးလားကြည့်ရမယ်ပါနော်ဘူခပိုင်ဘူခပိုင်ဒီဆုံးသွားပါတယ်နော်ဒီမှာဒီဆုံးပေါ်နေတဲ့ကောင်တော့ကျွန်တော်မြန်မာပြည်ရောမြန်မာပြည်ရဲ့အနာရစစ်တော်လာဖြစ်ပါလေကျွန်တော်ထိုင်းကြတဲ့မောင်တွေတော့ကုန်ပါပြီလို့နော်ထိုင်းကြတဲ့မောင်တွေတော့အတော်လုံးကုန်ပါလေပါနော်အစစ်ဘလောက်ကုန်ရလဲအစစ်ဒီ